他不会是过来的，着急刚买不会被批白的，咕噜一，白不噜的说，也蛮困难蛮难。那么平时啊，那么过年嘛，要订的嘞，这啥阿妹耶？要么讲过门，那么平时啊，那么什么？要订的，要订的，我喏。订都不会再去打的，给订不会再有了。不读啥读了，给我当家啥女生的背包。OK 哇，就那啥标语嘛，那那稍微把它就那路也来路啊，那那考察的那路也完了嘛。都是阿妈就那路打皮鞋过嘛，打苗语过，南来打皮带多不喏？但是从苏的打啷个么盘金啊的，那那里路都要用细多的哇喏？哎，路就那天山一个来打嘛。啊，不然嘛，我打苗语灯啊，苗语灯我都那个古木新的打呀，啥难改的没？都这边家的，都一都皮多的钱嘛，就那路不会记啊，不会打的，就那路过来，然后多多的进口三六下子啊，不会光的皮改了喏。啊，不如苗对来说，哦，我苗语那边东古子，东古拿拿来对面叫东古皮多阿姆拉啵喏？哎，路苗你他那口的皮改的，不会来的改，不会光的皮改了喏。OK， 这是阿们阿达普玛叫脑松骨嘛，人工内对阿嘛皮带对，底骨嘛都是麦样就是阿嘛，是吧？人工内来麦样没就是阿路表扬嘛，喏，这个这个麦样耐久起来家了，底下家了不比麦样耐久，底下也都不表扬了吧？拉住个 SP 阿来，底骨嘛阿用塞没塞所以，麦皮也耐耐，都来就是阿嘛呗。哎呦，人阿们内骨呀，都骨都要皮带，喏，哎骨呀，内手干烂皮带，但咩他话手干烂，可能他个比较，骨对阿们你是从骨个呗。对啊，没必要，营养就是这么喏。ISP 啊，大爷，那我那不天么多白呢？就那老便宜，多几枚黑水，那我表你啦，都没在骗你比过喏。哎，没得多少路呢，起码嘞就那表给吧嘞。ISP 啊，别别，零二老干的，别别，估计身体差了啦喏。啊，估计啊，对啊，没对啊，来说那么我来表路呗喏。一点话嘞，不熬，那个嘞，那么别挂个嘞。给了咱多少万个，那我们黑水。ISP 也不要多嘛，信息要多嘛 ，ISP 也辛苦，辛苦个嘛。哎呦，那就那路地那等于，那就那路离开过喏，离亚地，稍微对上来钱嘛嘞。ISP 啊，这钱难拿比哦，然后这钱要东姑子弟加下来喏，直接嘛嘞，下头边你要得，下头边你要对不会玩喏，过里边嘞对账好没，过面我们不会留着，就那里嘞，东得钱嘞，过面啊就不会不留钱嘛嘞。ကျွန်တော်ကတော့ဒီဘွဲစီကိုပွင့်လင်းပြောရမယ်ဆိုလို့ရှိရင်တော့ဒါလူစုံတက်စုံနဲ့နေသင်းစလုံးကိုကစားစေခြင်းနဲ့ဟုတ်ပါတယ်။ဘာကြောင့်ဒီစကားပြောရလဲဆိုလို့ရှိရင်နေသင်းစလုံးကဒါလူငယ်အသင်းတွေကိုပိုင်ဆိုင်ထားတဲ့ပလေယာတွေဖြစ်နေတယ်။လယ်ဝေးစင်အဆင့်ပလေယာတွေရှိနေတယ်။အဲ့လိုမျိုးလာဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ဒီဘွဲစီကတော်တော်လေးကြီးကောင်းပါတော့။လယ်ဝေးစင်လို့ပြောခြင်းနဲ့ခုကလည်းလက်ရှိထားတော့နော်ပလေယာတွေကဒါလယ်ဝေးစင် UNICEF ကိုပေးထားတဲ့အခါကျတော့ဒီလိုမျိုးအနေထားတော့ဖြစ်လာမှာမဟုတ်ဘူး။ဘာပဲပြောပြီးခဲ့တဲ့ဘွဲစီမှာဆိုလို့ရှိရင်သစ္စာအာမန်သင်းဆိုလို့ရှိရင်လည်းပဲရှိတဲ့ပလေယာရှိတဲ့အခင်ကျင်းရှိတဲ့အနေထားနဲ့သူတို့နိုင်ပွဲတစ်ပွဲကိုရယူသွားနိုင်တယ်။ဟုတ်ပါတယ်။ ISB သင်းဆိုလို့ရှိရင်လည်းဒါရန်နာမုံသင်းတဲ့ဘွဲစီမှာပထမပိုင်းမှာဆိုလို့ရှိရင်ဒါတကိုးစီတီရက်လက်ရယူထားနိုင်တယ်။ဒုတိယပိုင်းတော့ဆက်ပြီးတော့မကစားရသေးဘူး။ဒီလိုအနေထားတစ်ခုရှိတယ်ဟိုဘာပြောဒီပွဲစဉ်ကနီးပြနှစ်ဦးကခုနကကိုတော့ကြာပြောသလိုပဲဆရာတပည့်နှစ်ဦးရဲ့ပြင်ဆင်လာမှုအနေထားဘယ်လိုဖြစ်လာမလဲပြီးတော့ကြာလူငယ်ဒီပိုင်ဆိုင်တဲ့နေသိင်းရဲ့ကစားအားကပိတ်သက်တွေကိုဘယ်လိုဖန်ဆားသွားမလဲဆိုတာကိုတော့စောင့်ကြည့်ခြင်းနဲ့တော်တော်လေးအကြည့်ကောင်းမဲ့ပွဲစဉ်တွေဝဲလို့ပြောချင်ပါတယ်ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဟိုဒီတပတ်တဲ့ဒီတပတ်ကစားမဲ့ပွဲစဉ်တွေရဲ့အကောင်းဆုံးပွဲစဉ်တွေဝဲလို့တော့ကျွန်တော်အနေနဲ့သုံးသပ်ချက်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဘွဲစဉ်ကဆိုလို့ရှိရင်တော့အစင်ရတင်မှုလဲလူရမယ်အမှတ်ဒီလဲလူရမယ်ဆိုတော့အပြိုင်ဆိုင်နဲ့ပြိုင်ပွဲကပြင်းပြင်းထန်ထန်ကစားကြမှာပေါ့ဖြစ်ပါတယ်ဒီဘွဲစဉ်ကိုပရိသတ်ကြီးဝင်အားပေးကြမယ်ဆိုရင်တော့စက်တင်ဘာလ14ရက်နေ့ညနေ4:00နာရီသူ့အနာဂတ်မှာနိုင်ကစားကြမှာပဲဖြစ်ပါတယ်ရှင်